လွန်ခဲ့တဲ့ကပတ်သိန်းဆိုတာတကယ်တော့အချိန်ကာလအားဖြင့်တိုင်းတာလို့မရနိုင်အောင်လို့ကိုဝေးကွာလွန်လာတာပါအဲ့ဒီတုန်းကကမ္ဘာလောကကြီးမှာဘဒုမှုတရားအမိရှိတဲ့မြတ်စွာဘုရားရှင်ကတတဝဝေနေရတွေကိုတရားရည်အေးတိုက်ကျွေးပြီးတော့သာသနာပြုနေတဲ့အချိန်ပေါ့ဟန်တော်ဒီဆိုတဲ့မြို့တော်ကြီးမှာသူပိယလောင်းလျာအမျိုးသမီးငယ်ကလေးကတထေးမျိုးရိုးမှာပဲဝေးဖွားခဲ့ပါတယ်ဒီနေ့မှာတော့သူမကမြတ်စွာဘုရားရှင်တရားဟောကြားနေတဲ့ကျောင်းတော်ကြီးစီကိုရောက်ရှိလို့သွားခဲ့ပါတယ်အဲ့ဒီနေ့ရဲ့မြင်ကွင်းကသူမရဲ့ဘဝကံကြမ္မာကိုတစ်စစ်ချိုးပြောင်းလဲပြစ်လိုက်တယ်လို့ပါပဲပိဋကအလဲမှာမြတ်စွာဘုရားရှင်ကထူးခြားတဲ့အမျိုးသမီးတူကိုခေါ်ယူပြီးတော့ချီးမွမ်းစကားဆိုနေခဲ့တာကိုသူမမြင်တွေ့ခဲ့ရတာပါအဲ့ဒီအမျိုးသမီးကတခြားသူတော့မဟုတ်ပါဘူးဖျားနာနေတဲ့ယဟန်တန်ဃာတွေကိုအမတန်မှကိုဂရုတစိုက်ပြုစုတတ်တဲ့အတွက်ကြောင့်ဘုရားရှင်ကဂီလနာပြုစုသူတွေထဲမှာအတော်ဆုံးအမြတ်ဆုံးဆိုတဲ့ဧတတဘွဲကိုပေးအပ်နေခဲ့တာပါအဲ့ဒီမြင်ကွင်းကိုကြည့်နေရင်းနဲ့သူပိယလောင်းလျာအမျိုးသမီးငယ်ရဲ့ရင်ထဲမှာလဲကြီးညိုစိတ်တွေနဲ့အတူဆန္ဒတစ်ခုကပြင်းပြင်းထန်ထန်ကိုပဲပေါ်ပေါက်ခဲ့ပါတော့တယ်။အော်ငါလည်းဒီနေ့ကျရင်အဲ့ဒီလိုမျိုးမြင့်မြတ်တဲ့အလုပ်ကိုလုပ်ပြီးတော့ဘုရားရှင်ရဲ့ရှေးမောက်မှာအတိအမှတ်ပြုခံရတဲ့အမျိုးသမီးတူဖြစ်ချင်လိုက်တာအဲ့ဒီလိုမျိုးသူမကဆန္ဒတွေပြင်းထန်ခဲ့ပါတယ်။ဒါပေမဲ့သူမကစိတ်ကူးရင်နေုံနဲ့တက်မဟုတ်တော့ဘဲနဲ့ချက်ချင်းလိုပဲအိမ်ပြန်ပြီးတော့ကြီးကျယ်ခမ်းနားတဲ့အလှူတော်ကြီးတစ်ခုကိုပြင်ဆင်ခဲ့ပါတော့တယ်။မြတ်စွာဘုရားနဲ့တန်ဃာတော်တွေကိုခုနှစ်ရက်တိုင်ကောင်းမွန်လှတဲ့ဆုံးခဲပွဲတွေနဲ့လှုပ်ကြွေးပူဇော်ခဲ့ပါတယ်။အဲ့ဒီခုနှစ်ရက်မြောက်နေ့ရဲ့နောက်ဆုံးအချိန်မှာတော့သူမကဘုရားရှင်ရဲ့ခြေတော်ရင်းမှာဝတ်ဆင်းဥချပြီးတော့သူမရဲ့ရင်ထဲကဆူတောင်းတွေကိုဖွင့်ဟခဲ့ပါတော့တယ်။ရှင်ဘုရားတပည့်တော်မကဒီကောင်းမှုကြောင့်နတ်စည်းစိမ်ကိုလည်းမမောပါဘူးဘုရား။တောင်ပွင့်တော်မူမဲ့ဘုရားရှင်တပါးပါးရဲ့လက်ထက်မှာဂီလာနဲ့ယဟန်တွေကိုပြုစုတဲ့နေရာမှာအတာဆုံးအမျက်ဆုံးသူဖြစ်ရပါလို့ဤဖေဟာဆိုပြီးတော့အဲ့ဒီလိုမျိုးပြက်သားသားကိုပဲဆူတောင်းခဲ့ပါတော့တယ်ဘဒုမှုတရားမြတ်စွာဘုရားရှင်ကအနာဂတ်ကိုမျှော်ကြည့်တော်မူတဲ့အခါမှာသူမရဲ့ဆူတောင်းကပြေဝမယ်ဆိုတာကိုသိမြင်တော်မူတာကြောင့်ချစ်သမီးသင်ဤဆူတောင်းကပြည့်စုံပေလိမ့်မည်ကဘာတသိန်းလွန်တဲ့အခါမှာဂေါတမအမည်ရှိတဲ့ဘုရားရှင်ကဝင်ထုံးတော်မူလိမ့်မည်အဲ့ဒီအချိန်မှာသင်ကသူပိယဆိုတဲ့အမည်နဲ့ဒီတရက်ဘွဲကိုရပြီလိမ့်မည်ဆိုပြီးတော့ဗျာဒိတ်တော်ပေးခဲ့ပါတော့တယ်အဲ့ဒီဗျာဒိတ်စကားကသူမအတွက်ကတော့အလွန်ကြီးမားတဲ့ခွန်အားတစ်ခုပါပဲအဲ့ဒီဘဝကတည်ဆုံးပြီးတဲ့နောက်မှာတော့သူပိယလောင်းလျာကအပယ်လေးပါးကိုလုံးဝမရောက်တော့ဘဲနဲ့နတ်ပြည်တစ်လက်လူပြည်တစ်လက်နဲ့ကူးတန်းကျင်လည်နေခဲ့ပါတော့တယ်ဘဝတိုင်းမှာလဲဖျားနာတဲ့သူတွေကိုကူညီတဲ့အလေးအထားကသူမရဲ့တရံမှာဗီဇတစ်ခုလိုမျိုးပဲပါလာခဲ့ပါတော့တယ်။အဲဒီလိုနဲ့ဘဒုမှုတရဲ့မြတ်စွာဘုရားရှင်ထံကဗျာဒိတ်တော်ကိုရရှိခဲ့ပြီးတဲ့နောက်ကဘာတသိန်းကာလပတ်လုံးအဲ့ဒီတန်တရာတကွေးလုံးမှာပါမီတွေဖြစ်ခြင်းခဲ့ရကနေပြီးတော့နောက်ဆုံးမှာတော့အခုကျွန်ုပ်တို့ရဲ့ဂေါတမမြတ်စွာဘုရားရှင်လက်ထက်စီကိုရောက်ရှိလို့လာခဲ့ပါတော့တယ်။အဲ့ဒီအခါမှာတော့သူပိယကဘာနတိဘီကအလွန်ချမ်းသာကြွယ်ဝလှတဲ့တထေးကြီးတူရဲ့အိမ်မှာအမျိုးသမီးငယ်ကလေးအဖြစ်မွေးဖွားလာခဲ့ပါတော့တယ်။မိဘတွေကသူမကိုသူပိယလို့အမည်ပေးခဲ့ကြတာပေါ့။သူမကငယ်စဉ်ကတည်းကစိတ်နှလုံးသားနူးညံ့ပြီးတော့တခြားသူတွေရဲ့အပေါ်မှာလဲကျင်နာတတ်တဲ့ဗီဇပါလာတဲ့သူပါ။အရွယ်ရောက်လာတဲ့အခါမှာတော့သူမနဲ့ဇေယျချင်းတူပြီးတရားရှိတဲ့တုတိယဆိုတဲ့တထေးသားတဦးနဲ့အိမ်အောင်ကြခဲ့ပါတော့တယ်။အဲ့ဒီအချိန်မှာပဲမြတ်စွာဘုရားရှင်ကသာသနာပြုခရီးလှည့်လည်ရင်းနဲ့ဘာနတိဘီကမိဂရဝတောကိုကြောက်ရောက်တဲ့သုံးတဲ့အချိန်မှာအဲ့ဒီသူပိယတို့ဇနီးမောင်နှံကလည်းဘုရားရှင်ရှိရာစီကိုသွားရောက်ဖူးမြော်ခဲ့ကြပါတယ်။ပထမဆုံးအချိန်မှာပဲဘုရားရှင်ရဲ့တရားတော်ကိုနာကြားရတဲ့အခါမှာသူပိယရဲ့ရင်ထဲမှာကနှစ်ပေါင်းကဘာတသိန်းကဂိမ်းအောင်နေခဲ့တဲ့တရားတွေကပွင့်အားလာခဲ့တယ်လို့ပါပဲတရားနာပြီးတဲ့နောက်မှာတော့သူမကအမှန်တရားကိုသိမြင်တဲ့သောတပန်ဥပတိကမတအူဖြစ်သွားခဲ့ပြီးအဲ့ဒီနေ့ကစပြီးတော့သူမရဲ့ဘဝတစ်ခုလုံးကရ
ယတနာ၃ပါးကိုပြုစုလုပ်ကြဖို့အတွက်ပဲဖြစ်လာခဲ့ပါတော့တယ်အဲ့ဒီသူပိယကတခြားသူတွေလိုမျိုးကြောင်းလာပြီးတော့တရားလေးနာရောစွန်းလေးလောင်းယုံနဲ့တောင်မှအားမရခဲ့ပါဘူးသူမရဲ့ထူးခြားတဲ့အလေးချင်းတစ်ခုကတော့တရားနာပြီးတိုင်းမှာကြောင်းတိုက်တစ်ခုလုံးကိုနှက်ဆက်ဆက်လှည့်လည်ပြီးတော့သွားလာတတ်တာပါပဲသူမကရဟန်းတော်တွေသတင်းသုံးရတဲ့အဆောင်တွေတစ်ပင်ရင်းတွေကိုတစ်ခုမကြမ်းလှည့်ပတ်ကြည့်ရင်းနဲ့ရိုသေးစွာမေးမြန်းလေးရှိပါတယ်ရှင်ဘုရားတို့ကျမ်းတော်မူကြရဲ့လားဖေဟာဘာတွေများအစင်မပြေတာရှိပါသလဲဘယ်ရဟန်းတော်များဖျားနာနေပါသလဲဖေဟာတပည့်တော်မဘာတွေများလှူဒန်းပေးရမလဲဖေဟာအဲ့ဒီလိုမျိုးတပါးချင်းစီကိုရုပ်တဆိုင်လိုက်လံပြီးတော့မေးမြန်းတတ်ပါတယ်ဒီလနာယဟန်တွေကလည်းသူ့ပိယကိုမိခင်ရင်တယောက်လိုမျိုးနှမတယောက်လိုမျိုးပဲယုံကြည်အားကိုးတတ်ကြပါတယ်နေမကောင်းတဲ့ယဟန်တပါးပါးများရှိနေခဲ့ဆိုရင်ဟောသူ့ပိယကိုပြောပြလိုက်ပါသူစီစဉ်ပေးပါလိမ့်မယ်ဆိုပြီးတော့ယဟန်အချင်းချင်းတောင်မှပြောဆိုကြတဲ့အထီးပါပဲဆေးဝါးလိုအပ်ခဲ့ရင်ဆေးဝါးဓာတ်စာလိုအပ်ခဲ့ရင်ဓာတ်စာဖျားလာနေတဲ့သူစားကျင်တာရှိရင်လဲသူမကချက်ချင်းလိုပဲစီမံချက်ပြုတ်ပြီးတော့လူတန်းလေးလည်းရှိပါတယ်အဲဒီလိုနဲ့ကျောင်းတိုက်ထဲမှာသူပိယရဲ့အတန်ကိုကြားရပြီဆိုရင်ဖျားနာနေတဲ့ယဟန်တော်တွေကစိတ်ချမ်းသာမှုကိုရရှိတတ်ကြပါတယ်အဲဒီလိုနဲ့သူမကအဲ့ဒီမိဂဒဝံကျောင်းတိုက်ကြီးရဲ့အာကိုထိုက်တဲ့ဂီလာနပရကဆိုတဲ့ဝေဒနာရှင်ကိုပြုစုသူအဖြစ်ထင်ရှားလာခဲ့ပါတော့တယ်အဲ့ဒီလိုနဲ့ဒီနေ့မှာတော့သူမရဲ့တရားတရားကိုအစွမ်းကုန်စမ်းသပ်မဲ့ဖြစ်ရကြီးတစ်ခုကပေါ်ပေါက်လာခဲ့ပါတော့တယ်အဲ့ဒါကတော့မိမိရဲ့အသားကိုလှိဖြတ်လှူဒန်းရမယ့်အခြေအနေပါပဲအဲ့ဒီနေ့ကထုံးစံအတိုင်းပဲသူပိယကကျောင်းတိုက်တော်အတွင်းမှာလဲလဲကြည့်ရှုရင်းနဲ့ဝမ်းတွင်ယောဂဒါမှမဟုတ်အာအင်ကုန်ခန်းတဲ့ဝေဒနာကိုခံစားနေရတဲ့ယဟန်တစ်ပါးကိုတွေ့ရှိသွားခဲ့ပါတော့တယ်အရှင်ဘုရားကျမ်းမာတော်မူပါစဘုရားရှင်ဘုရားဗာမြတ်ဖုံးပေးခြင်းပါကြတဲ့ဘုရားတပည့်တော်မှဗာမြတ်ပြင်ဆင်ပေးရပါမလဲဘုရားဆိုပြီးတော့အဲဒီလိုမျိုးမေးလျှောက်လိုက်တဲ့အခါမှာယဟန်တော်ကဒကမာကြီးငါယောဂအတွက်အသားပြုတ်ဟင်းရည်လေးများတောက်ရရင်ဖြင့်တတ်တာမယ်ထင်တယ်ဆိုပြီးတော့မိန်ကြားလိုက်ပါတော့တယ်သူပိယလည်းဝမ်းသာအားရနဲ့မှန်လားပါဗျာမနက်ဖြန်မနက်မှာအသားဟင်းကိုအရောက်ပို့လှူပါမယ်ဗျာဆိုပြီးတော့ဂတိကဝတ်ပြုပြီးအိမ်ကိုပြန်လာခဲ့ပါတော့တယ်နောက်တနေ့မနက်မှာတော့မမျှော်လင့်ထားတာတစ်ခုကဖြစ်လာခဲ့ပါတော့တယ်အဲ့ဒီနေ့ကဘာနတိပြည်ကြီးတစ်ခုလုံးမှာလိမ့်ဆံမတက်ရဆိုပြီးတော့တားမြစ်ထားတဲ့ဥပုံနေ့တစ်ခုဒါမှမဟုတ်အမိန့်ထုတ်ထားတဲ့နေ့တစ်ခုဖြစ်နေခဲ့ပါတယ်သူမရဲ့အစေခံတွေကိုငွေအမြောက်များပေးပြီးတော့မြို့အနှံ့ကိုလှုပ်ပြီးတော့ရှာခိုင်းပေမဲ့ဘယ်နေရာမှအသားလေးတစ်စားတောင်မှဝယ်လို့မရခဲ့ပါဘူးသူပိယကအင်ရှိမဟိုဒီလမ်းလျှောက်ရင်းနဲ့စိုးရင်တကြီးကိုပဲစဉ်းစားနေခဲ့ပါတယ်။အော်ငါကတော့ဂရီပေးထားခဲ့ပြီ။အရှင်ယဟန်ကလည်းငါ့ကိုမျှော်နေတော့မယ်။အသားဟင်းမရရင်အဲ့ဒီအရှင်ယဟန်ရဲ့ယောဂကပိုပြီးတော့ဆိုးသွားလိမ့်မယ်။အသားမရှိဘဲကြောင်းသွားမယ်ဆိုရင်လဲငါရဲ့တရားတရားကအနှစ်သာရမရှိသလိုမျိုးပဲဖြစ်နေလိမ့်မယ်။ဆိုပြီးတော့သူမရဲ့စိတ်ထဲမှာစိုးရင်ပူပန်စိတ်တွေကဖြစ်နေခဲ့ပါတော့တယ်။နောက်ဆုံးမှာတော့သူမရဲ့ရင်ထဲမှာကြောက်စရာကောင်းပေမဲ့မြင့်မြတ်တဲ့ဆုံးဖြတ်ချက်ကြီးတစ်ခုကဖြစ်ပေါ်လာခဲ့ပါတော့တယ်။ဟိုးအခြားတရိษံအသားကိုရှာမရရင်ငါခန္ဓာကိုယ်မှာလည်းအသားရှိတာပဲ။အဲဒီလိုမျိုးတွေးပြီးတော့သူမအိတ်ဆောင်ထဲကိုဝင်သွားခဲ့ပါတော့တယ်။ထက်လာတဲ့ဓာတ်ချောင်းကိုယူပြီးတော့မိမိရဲ့ပေါင်သားကိုကိုယ်တိုင်ပဲလှိဖြတ်ပြီးတော့သူတွေကရဲရဲနီအောင်ထွက်လာခဲ့ပေမဲ့သူမရဲ့မျက်နှာကတော့နာကျင်ချင်းထက်လူကွင်းရပြီဆိုတဲ့ပီတိကပဲပို့ပြီးတော့တိတာနေခဲ့ပါတယ်။သူမကအသားကိုအစေခံလက်ထဲကိုထည့်ပေးပြီးတော့ဒါကိုအသားဟင်းချက်ပြီးတော့ကျောင်းတိုက်ကဂီလာနယဟန်စီကိုတွားလှူလိုက်ပါ။ငါနေမကောင်းလို့မလာနိုင်ဘူးဆိုပြီးတော့ပဲလျှောက်တင်လိုက်ပါဆိုပြီးတော့မှာကြားလိုက်ပါတော့တယ်။ပြီးတဲ့အခါမှာတော့သူမကဒဏ်ရာကိုပတ်တိစီပြီးတော့အိယာထဲမှာပဲလဲလျောင်းနေခဲ့ပါတော့တယ်။ခဏအကြာမှာတော့သူမရဲ့ခင်ပွန်းသူပိယတထေးကြီးကပြန်လဲရောက်ရှိလာခဲ့ပါတော့တယ်။အကျိုးအကြောင်းကိုသိရတဲ့အခါမှာခင်ပွန်းဖြစ်သူတထေးကြီးကဇနီးတွေကိုအပြစ်မတင်တဲ့အပြင်
အော်ငါဇနီးကအန်ဩစရာကောင်းတဲ့တရားတရားရှိလာပါလားဆိုပြီးတော့မှချီးမွမ်းခဲ့ပါသေးတယ်အဲ့ဒီလိုနဲ့နောက်တစ်နေ့မှာတော့အဲ့ဒီတထေးကြီးရဲ့ပင်ဖိတ်ချက်အရာမြတ်စွာဘုရားရှင်ကယဟန်တန်ဃာတွေခြံရံပြီးအဲ့ဒီသူပိယနေအိမ်ကိုကြောက်ရောက်လာခဲ့ပါတော့တယ်ပြင်ဆင်ပေးထားတဲ့နေရာမှာထိုင်တော်မူပြီးတဲ့နောက်မှာတော့ဘုရားရှင်ကသူပိယရဲ့အခြေအနေကိုသိလျက်နဲ့ခုလိုမျိုးပဲမေးလိုက်ပါတော့တယ်သူပိယဥပတိကမဘယ်မှာလဲအဲ့ဒီခါမှာတထေးကြီးကမမမချမ်းဖြစ်နေပါတယ်အရှင်ဖေဟာဆိုပြီးတော့ပြန်လဲလျှောက်တင်တဲ့အခါမှာတော့ဘုရားရှင်ကနေမကောင်းပေမဲ့လဲလာပါစေလောဆိုပြီးတော့ထပ်မံမိန့်ကြားခဲ့ပါတယ်အဲ့ဒီခါမှာတထေးကြီးကလည်းလာဖို့အင်အားမရှိလို့မလာနိုင်ပါဗျာဆိုပြီးတော့ထပ်မံလျှောက်တင်တဲ့အခါမှာလဲဒါဆိုရင်လဲဝှေ့ချီပြီးတော့ပဲခေါ်ဆောင်ခဲ့ကြလို့ဆိုပြီးတော့ထူးထူးခြားခြားကိုပဲမိန့်ကြားတော်မူခဲ့ပါတော့တယ်အဲ့ဒီအခါမှာတထေးကြီးလဲဘလွန်ဆန်နိုင်ပဲနဲ့ဇနီးတဲ့ကိုအစီကံတွေကိုပွက်ကြည့်စေပြီးဘုရားရှင်ရှေ့စီကိုဆောင်ယူခဲ့စီပါတော့တယ်အဲ့ဒီအချိန်မှာပဲအန်ဩစရာဖြစ်ရကြီးတစ်ခုကပေါ်ပေါက်လာခဲ့ပါတော့တယ်သူပိယကဘုရားရှင်ကိုဖူးမြင်လိုက်ရတဲ့ခဏမှာပဲလူမရဲ့ပေါင်ကကြောက်စရာကောင်းတဲ့အနာကြီးကမျက်စိတမိတ်အတွင်းမှာပဲအသာနှုတ်တွေတက်အရေပြားနဲ့အမွှေးမြင်တွေပြန်ပေါက်ပြီးတော့ပဂတိအတိုင်းကိုပဲပြန်ကောင်းသွားခဲ့ပါတော့တယ်ဟိုးအန်ဩစရာကောင်းလိုက်တာမြတ်စွာဘုရားရှင်ရဲ့တကူတော်ကကြီးမြတ်လာပါလားအဲ့ဒီလိုမျိုးဇနီးမောင်နှံနှစ်ဦးစလုံးရှင်လန်းတက်ကြွတဲ့စိတ်နဲ့တပြိုင်နက်တည်းလိုပဲအာမေသိတ်တန်တွေဖြစ်ပေါ်လာတဲ့အထီကိုဘုရားရှင်အပေါ်မှာယုံကြည်တက်ဝင်မှုတွေကဖြစ်ပေါ်လာခဲ့ပါတော့တယ်အဲ့ဒီနောက်သူတို့နှစ်ဦးစလုံးကအာရဘာယကိုပီတိဖြစ်ပြီးတော့ဘုရားအမှုရှိတဲ့တန်ဃာတော်တွေကိုမုံမြတ်တဲ့စုံခဲပွဲတွေနဲ့ကိုယ်တိုင်ကိုယ်ကြကိုပဲပြုစုဆက်ကပ်ခဲ့ကြပါတော့တယ်အဲ့ဒီနောက်မှာတော့ဆုံးဖုံပေးပြီးဘုရားဟောပြီးတော့ကျောင်းတော်ကိုပြန်ကြော့သွားတဲ့အခါမှာဘုရားရှင်ကယဟန်တန်ဃာတွေကိုအစည်းအဝေးခေါ်ယူလိုက်ပါတော့တယ်အလူရှင်တွေရဲ့တရားတရားကိုအလွဲသုံးစားမလုပ်မိစေဖို့ဘုရားရှင်ကအခုလိုမျိုးပဲစစ်ဆေးမေးမြန်းခဲ့ပါတော့တယ်ယဟန်တို့ဘယ်သူကသူပိယစီမအသားတောင်းတနေအဲ့ဒီလိုမျိုးမေးကြတဲ့အခါမှာတော့အသားဟင်းအလူခံခဲ့တဲ့ယဟန်ကထွက်လာပြီးရှင်ဘုရားတပည့်တော်တောင်းမိပါတယ်ဘုရားဆိုပြီးတော့ရှောက်တင်လိုက်ပါတော့တယ်အဲ့ဒီခါမှာဘုရားရှင်ကပို့လာသလားတင်ယဟန်သုံးဆောင်ခဲ့သလားဆိုပြီးတော့မေးတဲ့အခါမှာတော့မှန်လားပါဘုရားတပည့်တော်သုံးဆောင်မိပါတယ်ဘုရားဆိုပြီးတော့အဲ့ဒီယဟန်ကလည်းအမှန်အတိုင်းကိုပဲပြန်လဲရှောက်တင်ခဲ့ပါတယ်အဲ့ဒီခါမှာမြတ်စွာဘုရားရှင်ကအဲ့ဒီအသားကဘာအသားလဲဆိုပြီးတော့ဟောတင်ယဟန်စုံစမ်းခဲ့ရဲ့လားဆိုပြီးတော့ဘုရားရှင်ကထပ်မံမေးလိုက်တဲ့အခါမှာအဲ့ဒီယဟန်ကလည်းမစုံစမ်းမိကြောင်းကိုဝန်ခံတော်မူခဲ့ပါတယ်အဲ့ဒီအခါမှာဘုရားရှင်ကအဲ့ဒီယဟန်ကိုပြင်းထန်စွာပဲကဲ့ရဲ့ရှုတ်ချလိုက်ပါတော့တယ်အဲ့ဒီနောက်မှာတော့ယဟန်တို့တရားတရားရှိ၍ကြည်ညိုလှသောလူတို့သည်မိမိ၏အသားတို့ကိုတော့လဲစွန့်လူကုန်၏ယဟန်တို့လူသားကိုမစားအပ်မစားကောင်းစားသောယဟန်အားထုံလက်စီအပတ်တင်စေယဟန်တို့မစုံစမ်းမမေးမြန်းပဲအသားကိုမစားအပ်မစားကောင်းစားသောယဟန်အားဒုက္ခအပတ်တင်စေဆိုပြီးတော့ယဟန်တိတ်ခါပုဂ္ဂိုလ်ပတ်ညတ်တော်မူလိုက်ပါတော့တယ်အဲဒီလိုနဲ့အချိန်ကာလတွေကုန်လွန်ပြီးတော့တခုသောနေ့တစ်ခုမှာဘုရားရှင်ဇေတဝန်ကျောင်းတော်မှာသတင်းသုံးနေတဲ့အခါမှာဥပတိကမတွေကိုဘယ်သူတွေပေးအပ်တဲ့နေ့မှာလဲသူပိယကိုဘုရားရှင်ကမမီရောပဲခေါ်ယူချင်းမြင့်ခဲ့ပါတော့တယ်ယဟန်တို့ငါဘုရားရဲ့တပည့်မတွေထဲမှာဒူနာပြုစုတဲ့အရာဂီလာနာတွေကိုလှုပ်ကြွေးတဲ့အရာမှာသူပိယဥပတိကမကအတာဆုံးအမျက်ဆုံးဖြစ်ပေတယ်ဆိုပြီးတော့ကြေညာပြီးတော့သူမမျှော်လင့်ခဲ့တဲ့ဂီလာနုပရာကဧတတက်ဘွဲ့ကိုအနှင်းခဲ့ပါတော့တယ်ကဲမိတ်ဆွေတို့ရေဒီဗီဒီယိုလေးကတော့သူပိယဆိုတဲ့ဘုရားရှင်ကိုယ်တိုင်ပေးအပ်တဲ့ဧတတက်ဆုကိုရရှိခဲ့တဲ့ဥပတိကမကြီးအကြောင်းကိုဓမ္မဗဟုသုတအလို့ငါတင်ဆက်ပေးခဲ့ခြင်းပဲဖြစ်ပါတယ်။သူမနဲ့ပတ်သက်ပြီးဘုရားရှင်ကိုယ်တိုင်က
ယဟန်တော်တွေရဲ့ကျင့်ဝတ်ဖြစ်တဲ့ဝိနည်းတစ်ခုကိုချမှတ်ခဲ့တာကိုလည်းဓမ္မပဟုတုတအဖြစ်ရရှိပြီးတော့တခြားတွေးတောစရာတွေလည်းရရှိလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အခုဗီဒီယိုလေးကိုကျမ်းအနေနဲ့ဗီဒီယိုကတော့မြန်မာပြန်ဝိနည်းမဟာဝတ်ပါဠိတော်စာမျက်နှာ311ကနေစပြီးတော့ဖတ်ရှုကြည်ညိုနိုင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ